ဇန်နဝါရီလ20ရက်နေ့မှာကျန်းသစ္စာချိန်ဆိုပြီးအမေရိကန်ပြည်ထောင်စုရဲ့45ဆမြောက်သမ္မတဖြစ်လာတော့မယ့်အင်ချာမြေလုံခြုံရေးတထေကြီးဒေါ်နယ်ထရမ့်အတွက်သမ္မတဆိုတဲ့ရာထူးဟာသူ့ဘဝမှာနောက်ထပ်အမြင့်ဆုံးအောင်မြင်မှုကြီးတစ်ခုဖြစ်လာခဲ့ပါပြီ။ရွေးကောက်ပွဲမွေးဆွဲစည်းရုံးစဉ်ကာလတလျှောက်ရွှေပြောင်းအခြေချသူတွေအပါအဝင်အမျိုးသမီးနဲ့လူနေစုတွေအပေါ်အငင်းပွားဖော်ရမှတ်ချက်ပြီးပြောစကားတွေကြောင့်သူသမ္မတအဖြစ်စတင်တာဝန်ထမ်းဆောင်ချိန်မှာဘလို့အကောင့်ထဲပုံမလဲဆိုတာလူအများစိတ်ဝင်စားနေကြပါတယ်။ဒေါ်နယ်ထရမ့်ကြောင့် VOA သတင်းထောက် Fit Labidus သတင်းပေးပို့ထားတာကိုတော့မှအင်ဂျင်နိုင်ကဆက်ပြောပြမှာပါရှင်။ချင်းမြေရောင်းဝယ်ရေးလုပ်ငန်းရှင်ကြီးတဦးဖြစ်ပြီးနိုင်ငံရေးနယ်ပယ်မှာအတွေ့အကြုံတစ်ခါမှမရှိသေးတဲ့ Trump ဟာအခုချိန်မှာတော့45ရောက်မြောက် American သမ္မတဖြစ်ဖို့အခွင့်အလမ်းရခဲ့ပါပြီ။သူ့ကိုနယူးယောက်မြို့က Queens အရပ်မှာမွေးဖွားခဲ့တာပါ။ဖခင်ဖြစ်သူအင်ချမ်းမြေတထေးကြီး Fred Trump ရဲ့အောင်မြင်တဲ့စီးပွားရေးလုပ်ငန်းတွေကြောင့် Donald Trump ဟာတထေးသားအဖြစ်လူကုန်တန်မိသားစုအတိုင်းဝိုင်းမှာကြီးပြင်းခဲ့ရသူပါ။His father was very authoritarian. သူရဲ့ဖခင်ဟာအလုံးကိုအာဏာရှင်ဆန်တယ်လို့အမြင့်အလူမပြည့်နိုင်တဲ့လုပ်ငန်းရှင်တူပါ။အဲ့ဒီဇီးအိုက်လက္ခဏာတွေအတိုင်းဒေါ်နယ်ကလိုက်ပြီးတော့လုပ်ခဲ့တယ်။ Donald Trump ဟာငငယ်ရွယ်ရွယ်နဲ့ပဲနယူးယောက်မန်ဟန်တန်ဝင်းကျင်ကထိတ်တန့်အင်ချမ်းမြေတွေရောင်းဝယ်ရေးလုပ်ငန်းမှာအောင်မြင်မှုရအောင်ကြိုးစားခဲ့ပါတယ်။နယူးယောက်ကနာမည်ကျော် Trump မျှော်စင်အဆောက်အုံကတော့သူရဲ့စီးပွားရေးအောင်မြင်မှုအထိတ်မှတ်တစ်ခုဖြစ်ပါတယ် Doing business in New York requires a very strong နယူးယောက်လိုနေရာမှာစီးပွားရေးလုပ်ဖို့အတွက်စိတ်ဓာတ်ခိုင်မာတဲ့노ကြတက်ကြွတဲ့သူဖြစ်ဖို့လိုပါတယ်သူမှာနယူးယောက်စီးပွားရေးသမားပုံစံအပြည့်ရှိပါတယ်ဒါပေမဲ့လည်း Trump မှာစီးပွားရေးအရဆုံးရှုံးမှုတွေလည်းရှိခဲ့တာပါသူရဲ့ကက်ဆီနိုလောင်းကစားရုံတွေအရှုံးပေါ်ပြီးဒေဝါလီခံခဲ့ရတာအင်ချမ်းမြေဈေးကွက်အကြီးအကျယ်ပြိုကွဲခြင်းကသူ့လုပ်ငန်းတွေထိခိုက်ခဲ့တာနောက်ပြီးသူ့ရဲ့ Trump တက်သူဆိုရင်လေလိမ်လည်မှုနဲ့တရားစွဲခံခဲ့ရတဲ့အခြေအနေတွေရောက်ခဲ့ပါတယ်။ Donald Trump ဟာအိမ်ထောင်3ခါပြုခဲ့ပြီးအရင်အိမ်ထောင်20နဲ့လူသေရှင်ကြားကွာရှင်းပြတ်ဆဲခဲ့ပါတယ်။သူ့ရဲ့သားသမီး5ယောက်ကတော့သမ္မတရွေးကောက်ပွဲမဲဆွယ်စည်းရုံးမှုတွေမှာအဓိကကဏ္ဍကနေပါဝင်ခဲ့ပါတယ်။ Donald Trump ဟာ2000ခုနှစ်တဝိုက်မှာသူရဲ့ reality ရုပ်တံဇလန်းတွဲနဲ့နာမည်ပြန်ပြီးကြီးလာပြီးရဲ့နောက်သမ္မတအိုဘားမားဟာ American ပြည်ထောင်စုမှာမွေးဖွားခဲ့သူမဟုတ်ဘူးလို့ဝေဖန်ရင်းနိုင်ငံရေးနယ်ပယ်တဲလူသိလာခဲ့ပါတယ်။ဒါပေမဲ့မဲဆွယ်စည်းရုံးရေးကာလတစ်လျှောက်လုံးမှာတော့အဲ့ဒီလိုပြောဆိုမှုကိုပြန်ပြီးညှင်းဆုပ်ခဲ့ပါတယ်။2016ခုနှစ်သမ္မတရွေးကောက်ပွဲမှာမဲဆန္ဒရှင်တွေရဲ့နှစ်ရှည်လာများစိုးရိမ်မှုတွေကိုသူကပြန်ပြီးပြောကြရင် Republican Party ကပြိုင်ဘက်သမ္မတလောင်းအရွေးခံမဲ့16ရောက်စလုံးကိုအပြတ်အသတ်အနိုင်ရခဲ့ပါတယ်။အိမ်နီးချင်းနိုင်ငံမက္ကဆီကိုနယ်စပ်မှာအုတ်တတိုင်းတိဆောက်မဲ့ကိစ္စကိုပြောတဲ့အချိန်တုန်းက They're bringing drugs, they're bringing crime. ဝီစီဝါရီတဲဆောင်လာသူတွေဖြစ်တယ်၊ရာဇဝတ်မှုကျူးလွန်သူတွေဖြစ်တယ်၊မဒိန်ချင်းသူတွေဖြစ်တယ်လို့ Donald Trump ကမှတ်ချက်ပေးပြောဆိုခဲ့တာပါ။တခါလူနည်းစုမွတ်စလင်တွေအရေးမှလဲ In fact Hillary Clinton's catastrophic immigration plan ရှေ့တော့ချာနေထိုင်သူတွေနဲ့ပတ်သက်ပြီး Hillary Clinton ရဲ့အစီအစဉ်ဟာ American လူမှုအတိုင်းဝိုင်းတင်မကလူနေမှုဘဝကိုပါချိမ့်ချောက်နေတဲ့ Islam အစွန်းရောက်တွေအလုံးအင်းနဲ့ဝင်လာစေမဲ့အစီအစဉ်ဖြစ်ကြောင်း Trump ကပြောသွားတာပါဒါ့အပြင်အမျိုးသမီးတွေနဲ့ပတ်သက်လို့လဲ Trump ကပုတ်ခတ်စော်ကားပြောဆိုတဲ့ဗီဒီယိုမှတ်တမ်းထွက်လာခဲ့ပါသေးတယ်ဒါပေမဲ့လည်းရွေးကောက်ပွဲမှာအနိုင်ရခဲ့ပြီးတဲ့နောက်မှာတော့ Trump ဟာအရင်လိုမဟုတ်ပဲတစုံတရာအတိုင်းတာထိပြော့ပြောင်းပြောဆိုလာခဲ့ပါတယ်။ဒါပေမဲ့လို့လည်းသူသမ္မတအဖြစ်ကျန်းသစ်စာချိန်ဆိုပြီးတဲ့နောက်ပြောဆိုမဲ့စကားတွေဟာ American လူမှုအတိုင်းဝိုင်းနဲ့ကမ္ဘာအင်အားကြီးအဖြစ်ရှိနေတဲ့ American ရဲ့ဂုဏ်သိက္ခာအပေါ်ဘယ်အတိုင်းတာထိအကျိုးသက်ရောက်မှုရှိမဲဆိုတာကိုတော့စောင့်ကြည့်ရမှာဖြစ်ပါရဲ့ရှင်။